ဘဝမှာဖြစ်နေတဲ့အခြေအနေတွေအားလုံးဟာယာယီပါပဲ။အဲ့ဒီတော့ဘဝကအဆင်ပြေတယ်ဆိုလို့ရှိရင်ပျော်ရွှင်ဖို့မမေ့ပါနဲ့။အဆင်မပြေဘူးဆိုရင်တော့မှတ်ထားရမှာကအဆင်မပြေမှုတွေဟာကြာကြာမခံဘူးဆိုတာနဲ့တာယာတဲ့နေ့တွေဟာမကြာခင်ရောက်လာတော့မယ်ဆိုတာပါပဲ။ကိုကိုမုံတဲ့သူတွေကိုအလေးထားပါသူတို့ကကိုကိုသူတို့ထက်တာတယ်လို့ထင်ထားကြတဲ့သူတွေဖြစ်လို့ပါလူတယောက်ကိုမုံလိုက်ပြီဆိုတာနဲ့အဲ့ဒီလူရဲ့အလဲထိုးခြင်းကိုကိုဟာခံလိုက်ရတာပါကြောက်နေပြီလားအဲ့ဒါဆိုလို့ရှိရင်တော့ကောင်းပါတယ်။ကိုယ့်ရဲ့အတွင်းသဘောစိတ်ထဲမှာကိုဟာဇိမ်ကျတဲ့နေရာရောက်နေတယ်လို့တွေးနေရင်တိုးတက်ကြီးထွားမှုဆိုတာဖြစ်မလာတော့သလိုကြိုးလဲမကြိုးစားတော့ပါဘူး။ဂျန်နန်ရဲ့အခြေအနေကတန်မာတဲ့ဘဝတွေကိုမွေးထုတ်ပေးပါတယ်။နိုင်သွားလို့လေဘာမှအကျိုးအမြတ်မရနိုင်တဲ့စစ်ပွဲတစ်ပွဲကိုတိုက်မနေပါနဲ့ဒီနေ့စူးစမ်းရုန်းကန်နေတယ်ဆိုတာကမနှက်ဖြန်အတွက်လိုအပ်မဲ့ခွန်အားတွေရရှိတိုးတက်ဖို့အတွက်လှုံ့ဆော်နေခြင်းဖြစ်ပါတယ်မင်းဟာကောင်းကောင်းအသက်ရှူနိုင်သေးရင်အလုံးအဆင်ပြေနေသေးတယ်ဆိုတဲ့သဘောပဲစိန်ခေါ်မှုတွေကိုမကန့်တတ်ပါနဲ့မင်းရဲ့ကန့်တတ်မှုတွေကိုပဲစိန်ခေါ်လိုက်ပါကြိုးစားရုန်းကန်နေတယ်ဆိုတာကြာရှုံးနေတာမဟုတ်ဘူးနော်ကိုယ့်ရဲ့အတွေးတွေကိုစားသုံးနေတဲ့အရာဟာကိုယ့်ဘဝကိုထိမ့်ချုပ်ထားတဲ့အရာတွေပဲလူတယောက်ရဲ့စိတ်ကအယံကိုအစွမ်းချက်တယ်ကျွန်တော်တို့ရဲ့အတွေးတွေနဲ့အားလုံးကိုဖန်ပြီးလို့ရတယ်တီထွင်လို့ရတယ်အတွေးကြုံတွေယူလို့ရသလိုဖြက်စီးပစ်လို့လည်းရတယ်စိတ်ကိုကြဲကြဲပြန့်ပြန့်တွေးနိုင်အောင်လုပ်ပါပိုချစ်တတ်ပါပိုပြီးတော့ကျင်နာပါကိုကိုကိုသုံးသက်ပါဒီသူတရားတွေကိုတည်တတ်ပါကိုပါကိုချစ်တယ်လဲဆိုတာကိုရှာဖွေပါစာဖတ်ပါစာရေးပါတရားထိုင်မှာအနားယူပါပြန်လဲအားဖြည့်ပါဒါတွေကတော့နောက်ထပ်အသစ်တွေကိုစလုံးနိုင်ဖို့ကိုလုံးနိုင်တဲ့အခွင့်အလန်းတွေပါပဲဒါကတော့ကျွန်တော်တို့မြတ်ဗုဒ္ဓဟောခဲ့တဲ့အဆုံးအမရဲ့အဆိုရိုးတွေပဲဖြစ်ပါတယ်။ကောင်းမွန်စွာအိဆက်အနာယူနိုင်မှုလဲကျွန်တော်ဆုတောင်းပေးလိုက်ပါတယ်။ကျွန်တော်ကတော့ကိုကြံလေးအောင်ပါ။